င်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစ်စမာရေဒီယိုဖွင့်သူဖွေသားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်နိုဝင်ဘာလ10ရက်တောက်ချာနေ့မနက်ပိုင်းမြစ်စမာရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်8:00ကနေ8:00ခွဲထိစတင်ထုတ်လွှင့်နေပါပြီကျွန်တော်မင်းလက်ပါဒီကနေ့မနက်နားဆင်ရမယ့်စီစဉ်တွေကတော့ရှမ်းပြည်နယ်နောင်ချုံမြို့နယ်ဩမခကျေးရွာနီးမှာစစ်ကောင်စီတပ်ရဲ့တန်ချက်ကာကတစီကို TNLAန နဲ့မန္တလေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကဖျက်ဆီးခဲ့တဲ့တဲ့ရင်နဲ့အတူမြောက်ပိုင်းမဟာမိတ်သုံးဖွဲ့ရဲ့10နှစ်ခွန်စစ်စင်ရေးဟာရခိုင်ပြည်နယ်အတွင်းစစ်ကောင်စီရဲ့စစ်ရေးလှုပ်ရှားမှုတွေကြောင့်ရခိုင်ပြည်နယ်မှာပါစတင်နေတဲ့တဲ့ရင်ပါဝင်နောက်ဆုံးရပြည်တွင်းတဲ့ရင်တွေနဲ့နိုင်ငံတကာတဲ့ရင်တွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့စီးပွားရေးတဲ့ရင်တွေနဲ့ဒီကနေ့အတွက်တဲ့ရင်သုံးသက်ချက်စီစဉ်ကိုနားဆင်ရဖို့ရှိတယ်လို့အမျိုးသမီးလာစဉ်သုံးချောင်းပြောပြထားတဲ့ကျမ်းမာတုဒ္ဒလူမှုဘဝအစီအစဉ်ကိုနားဆင်ရမှာဖြစ်ပါရယ်ခင်ဗျာ။ရှမ်းပြည်နယ်နောင်ချုံမြို့နယ်ဩမခကျေးရွာနီးမှာစစ်ကောင်စီတပ်ရဲ့တန်ကြက်ကကားတစ်စီးကိုတအောင်းပလောင်မျိုးသားလူမျိုးရေးတမတော် TNL နဲ့မန္တလေးပြည်သူ့ကာကွယ်တပ်ဖွဲ့ MDY PDF တို့ကဖျက်ဆီးနိုင်ခဲ့တယ်လို့ TNL ကနိုဝင်ဘာလ9ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။နောင်ချုံမြို့နယ်မှာတိုက်ပွဲဖြစ်ပွားနေတဲ့ဩမခကျေးရွာနီးကိုစစ်ကူလာတဲ့စစ်ကောင်စီတပ်တန်ကြက်ကကား3စီးတဲ့ကတစ်စီးကို TNL နဲ့ MDY PDF တို့ကနိုဝင်ဘာလ10ရက်နေ့ည9နာရီခွဲလောက်မှာဖျက်ဆီးနိုင်ခဲ့တာဖြစ်ပါတယ်။ဖျက်ဆီးသွားတဲ့စစ်ကောင်စီတန်ကြက်ကကားကိုဥပပေါင်းတပ်ကရရှိထားပြီးလက်တလုံးမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတာကြောင့်ပြန်လည်ပြင်ဆင်ပြီးအသုံးပြုနိုင်ဖို့မဖြစ်နိုင်သေးဘူးလို့ TNL ကပြောဆိုပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ကလည်းပြုံးလင်ကနေနောက်ချုံမျိုးကိုဥတီထွက်ခွာလာတဲ့တန်ကြက်ကကားနှစ်စီးပါစစ်ကောင်စီရင်နှန်းကိုဩမခကျေးရွာနီး TNL နဲ့ MDY PDF တို့ကကြားဖြတ်တိုက်ခိုက်ခဲ့ရမှာရင်နှန်းမှာပါဝင်တဲ့တန်ကြက်ကကားတစ်စီးပျက်စီးသွားပြီးလက်နက်ခဲယမ်းတွေတင်းစီရမိခဲ့ကဒဏ်ရာရစစ်တုံးပန်းနှစ်ဦးကိုလည်းဖမ်းဆီးရရှိခဲ့တယ်လို့ဆိုပါတယ်။နောက်ချုံမျိုးနယ်ဩမဒီဩမခလမ်းပိုင်းမှာစစ်စင်10နှစ်ကုန်စတင်ပြီးနောက်နိုဝင်ဘာလ9ရက်နေ့ထိတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးအဲ့ဒီလမ်းပိုင်းနီးတစ်ဝိုက်မှာရှိတဲ့ရေဝင်ဩမဒီဩမခရေမောင်တန်ရွှေညောင်ပင်30 CSM စတဲ့ကျေးရွာဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရကဒီကနေ့အချိန်ထိနေရမပြတ်နိုင်သေးဘူးလို့ဒေသခံတွေကပြောဆိုပါတယ်။စစ်စင်10နှစ်ခွန်စတင်ပြီးနောက် MNDA ကတန်ချက်ကာက9စီးကိုတိမ်းစီရရှိထားပြီးညီနောင်3ဘက်ကစစ်ကောင်စီတပ်စခန်125ခုကိုတိမ်းစီရရှိထားတဲ့အကြောင်းနိုဝင်ဘာလ10ရက်နေ့မှာထုတ်ပြန်ပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နားဆင်ကြပါမယ်။မြောက်ပိုင်းမဟာမိတ်ညီနောင်၃ဖွဲ့ရဲ့10/29စစ်စင်ရေးဟာရခိုင်ပြည်နယ်အတွင်းစစ်ကောင်စီရဲ့စစ်ရေးလှုပ်ရှားမှုတွေကြောင့်ရခိုင်ပြည်နယ်မှာပါစတင်နေတဲ့အခြေအနေဖြစ်တယ်လို့မြောက်ပိုင်းမဟာမိတ်ညီနောင်၃ဖွဲ့ကနိုဝင်ဘာ10ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ရခိုင်ပြည်နယ်အတွင်းစစ်ကောင်စီရဲ့စစ်ရေးလှုပ်ရှားမှုမီဒီယာသမားတွေကိုဖန်ဆီးမှုအရပ်ဘတ်အဖွဲ့အစည်းတွေကိုစစ်ဆေးတင်းကြပ်မှုလှုပ်လာတာတွေအပြင်စစ်တပ်စခန်းတွေကနေလက်နက်စမ်းသပ်ပစ်ခတ်မှုတွေဇက်တိုက်လုပ်နေတာကြောင့်စစ်စင်ရေးရဲ့အဆဖြစ်နေပြီလို့မြောက်ပိုင်းမဟာမိတ်သုံးဖွဲ့ကဆိုထားတာပါစစ်ကောင်စီဟာအော်တိုဘာလကုန်ပိုင်းကစလို့ရခိုင်ပြည်နယ်အတွင်းကမီဒီယာတချို့ရဲ့ရုံးခန်းတွေကိုဝင်ရောက်စီးနှင်ဖမ်းဆီးတာတွေလှုံ့ဆော်ခဲ့ပါတယ်ရခိုင်တပ်တော် AA ကလည်းစစ်ကောင်စီရဲ့ရဲတပ်ဖွဲ့ဝင်တချို့ကိုဖမ်းဆီးမှုတွေရှိနေခဲ့တာဖြစ်ပါတယ်ရခိုင်တပ်တော် AA ကိုကန့်တပ်မတော် MNDAA နဲ့တရားမျိုးသားလွတ်မြောက်ရေးတပ်မတော် TNLA တို့ရဲ့ရှမ်းပြည်မြောက်ပိုင်းက10/29စစ်စင်ရေးအတွင်းမှာချင်းရွှေဟော်ဖောင်းဆိုင်မုံကိုမြို့တွေနဲ့တပ်စခန်းပေါင်း150ကျော်သိမ်းယူထားနိုင်ခဲ့တယ်လို့မြောက်ပိုင်းမဟာမိတ်အဖွဲ့တွေကသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီကတော့10/29စစ်စင်ရေးကြောင့်တိုင်းပြည်အစိတ်စိတ်ကွဲနိုင်တယ်လို့နိုဝင်ဘာ10ရက်နေ့ကအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးမှာပြောထားပါတယ်ရှင်။စကိုင်းတိုင်းရင်းမပင်မြို့နယ်ကလက်တောင်းငယ်ရွာဟာနိုဝင်ဘာလ10ရက်နေ့မနက်ပိုင်းကရွာလုံးကျွတ်နီးပါးမိရှုဖျက်ဆီးခံလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီရွာဟာရင်းမပင်မြို့ရဲ့တောင်ဘက်လေးမိုင်ခန့်အကွာကအင်ဂျင်80ကျော်ရှိတဲ့ရွာဖြစ်ပြီးစစ်ကောင်စီတပ်စစ်ကြောင်းဝင်ရောက်ပြီးတဲ့နောက်အင်ဂျင်60ကျော်မီးလောင်ပျက်စီးခဲ့ရတာလို့ဒေသခံတွေကပြောဆိုပါတယ်။လက်ဗရောင်းငယ်ရွာကိုစစ်ကြောင်းမဝင်ရောက်ခင်မနက်9နာရီခွဲလောက်မှာဒေသကာကွယ်ပူးပေါင်းတပ်တွေကစစ်ကောင်စီစစ်ကြောင်းကိုရွာနီးမှာမိုင်းဆွဲတိုက်ခိုက်ခဲ့ကြတယ်လို့ဒေသခံတွေကပြောဆိုပါတယ်။လက်ဗရောင်းငယ်ရွာနီးမိုင်းဆွဲတိုက်ခိုက်မှုကနေစစ်ကောင်စီတပ်က2ဦးသေဆုံးခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF အမှတ်3စစ်ကြောင်းရဲ့နိုဝင်ဘာလ10ရက်နေ့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒီဖြစ်ရကြောင့်လက်ဗရောင်းငယ်ရွာကဒေသခံ300နီးပါးအပါအဝင်အနီးအနားကျေးရွာတွေကဒေသခံတွေထွက်ပြေးတိမ်းရှောင်နေရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကန်မြို့ကငွေလိမ်တဲ့လုပ်ငန်းတွေမှာချုံနှောင်ခံထားရတဲ့မလေးရှားနိုင်ငံသား26ယောက်ကိုရှာဖွေပြီးကတ်တံမှုစ조사နေတယ်လို့မလေးရှားဒုတိယနိုင်ငံသားရေးဝန်ကြီးဒါတုတ်မိုဟာမက်အယ်မင်ကပြောလိုက်ပါတယ်။
Novamala Koniaka, the Remediaria, Megon Rigo, Pichayama, Malaysia Nanganjai, Wenzi Tanaha, Yamaningama, Pay Minide, Lung Tayang Asa Shiugo, Malaysia Nangango, Piampo, Pikabi, Pichane, Shangom Yoga, Malaysia Tanyoha, Thai, Vienna, Philippine, Tionangarine, Atu Pubangbi, Yamaningama, Pay Minide, Durigo, Erigani, the same Malaysia Nangango, Piankobo, Josanide, Ajang, Malaysia Dudianangai, Wenziga, Piokeralo, Malaysia Binama, Drema, Popyabare, မလေးရှားနိုင်ငံသားရဲ့အနေနဲ့လဲဆိုရှယ်မီဒီယာတွေဘောကတဆင့်တန်တရားဖြစ်ဖွယ်ရှိတဲ့အလုပ်ခေါ်စာတွေကိုသတိထားကြဖို့သူကသတိပေးခဲ့ပါတယ်မြန်မာနိုင်ငံမှာပိတ်မိနေတဲ့မလေးရှားနိုင်ငံသားတွေကိုမလေးရှားအစိုးရကတွားရောက်ကက်တင်မှုကြိုးပမ်းနေပြီးမြန်မာအာဏာပိုင်တွေစီကနေခွင့်ပြုချက်စောင့်ဆိုင်းနေတယ်လို့လည်းပြောခဲ့ပါတယ်ရှင်နောက်ဆုံးရပြည်တွင်တဲ့နေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပ
Mabe Pipari, Nasan Javashim. မြောက်ကိုရီးယားရဲ့အမျိုးကြီးတွေပေးအပ်မှုအပေါ်ရုရှားကပြန်ပေးမဲ့အရာတွေအတွက်စိုးရိမ်ကြောင့်ဘလင်ကင်ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြောက်ကိုရီးယားကရုရှားနဲ့စီးရေးပူးပေါင်းဆောင်ရွက်မှုတွေအရှေ့မြင့်လိုက်ပြီးနောက်နိုဗ်ဘာလ၈ရက်ဗိုလ်ရုနေ့မှာတောင်ကိုရီးယားနိုင်ငံဆိုးမျိုးကိုအမေရိကန်နိုင်ငံသားရဲ့ဝန်ကြီးအန်တိုနီဘလင်ကင်ရောက်ရှိလာပါတယ်။ဒါဟာပြီးခဲ့တဲ့နှစ်သမ္မတရွန်ဆူယောင်အာနာယလာပြီးနောက်ပိုင်းဘလင်ကင်ရဲ့ပထမဆုံးတောင်ကိုရီးယားခီးစဉ်ဖြစ်ပြီးအရှေ့အလယ်ပိုင်းမှာလူလာခောက်ပြန်ခီးစဉ်တွေအပြီးတိုးချိုမှာကျင်းပတဲ့ G7 အစည်းအဝေးကနေတိုက်ရိုက်ပြန်တန်းလာခဲ့တာဖြစ်ပါတယ်။မော်စကိုနဲ့ပျော်ရန်ဆိုရတို့ကြောင့်စစ်ဖက်ဆိုင်ရာပူးပေါင်းဆောင်ရွက်မှုတိုးမြင့်လာခြင်းကြောင့်လုံခြုံရေးဆိုင်ရာကြရရက်ခတ
ထိပ်သီးဆွေးနွေးပွဲတရပြုလုပ်ခဲ့ပြီးနောက်ပိုင်းယူကရိန်းစစ်ပွဲမှာအသုံးပြုဖို့အမျိုးကြီးတပ်တန်းပေးဖို့ခြင်းအပါအဝင်လက်နက်လွှဲပြောင်းပေးအမှုတွေအကြေညာပြုလုပ်ခဲ့တယ်လို့ဆိုကပြောပါတယ်။ပျောင်းရန်စီကရလာတဲ့လက်နက်ခဲယမ်းတွေအတွက်ရုရှားကပြန်ပေးမဲ့အရာတွေအပေါ်အင်မတန်စိုးရိမ်မိပါတယ်လို့ဆိုကမတွားမီတိုချိုမှာပလန်ကင်ကပြောကြားခဲ့ပါတယ်။ ကနဇုံမှာအမေရိကန်နဲ့ဆက်ဆံရေးမြင့်တင်မှုအသိရှိကြောင်းတရုတ်ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပေကျင်းအစိုးရအနေနဲ့အမေရိကန်နဲ့ကနအသီးသီးမှာတွေ့ဆုံဆွေးနွေးဖို့အသိရှိကြောင်းတရုတ်ဒုတိယသမ္မတကနိုဗမာလ၈ရက်ဗိုလ်ဒူးနေ့ကပြောကြားလိုက်ပြီးလာမယ့်သတင်းပတ်အတွင်းရှီကျင်းပြင်းနဲ့ဂျိုးဘိုင်ဒန်တို့ဆန်ဖရန်စစ္ကိုမှာတွေ့ဆုံမယ်လို့ဆိုပါတယ်။ စင်ကာပူမှာလုပ်တဲ့ဘလူးဘတ်နယူးအီကော်နမစ်ဖိုရမ်မှာတရုတ်ဒုတိယသမ္မတဟန်ကျန်းကပေကျင်းနဲ့ဝါရှင်တန်အကြားမကြာသေးမီကအဆင့်မြင့်အစည်းအဝေးတွေဟာဆက်ဆံရေးတိုးတက်ကောင်းမွန်လာစေဖို့အပြုသဘောဆောင်တဲ့အချက်ပြမှုများပေးပို့ခဲ့တယ်လို့ဆိုပါတယ်။အစဉ်တိုင်းမှာအမေရိကန်နဲ့ဆက်သွယ်ရေးညှိနှိုင်းဆွေးနွေးရေးတွေအားကောင်းလာစေဖို့နဲ့အပြန်အလှန်အကျိုးရှိတဲ့ပူးပေါင်းဆောင်ရွက
ကျွန်တော်တို့ရဲ့ပြည်တွင်းသတင်းကိုဆက်လက်နားဆင်ကြပါမယ်။မြောက်ပိုင်းမဟာမြားစွာကြောင့်ပို့ကုန်ကန့်သတ်မှုများလူအခွင့်အရေးနဲ့မြို့သားလူမျိုးရေးအပါအဝင်ပြည်ထနာများစွာကြောင့်မကြသေးမီနှစ်များအတွင်းအနည်းဆုံးအဆင့်သို့ကျဆင်းသွားခဲ့ပါတယ်။နိုင်ငံတကာသတင်းတွေကိုကိုလူမောင်ကတင်ဆက်ပေးခဲ့တာပါ။အခုဆက်ပြီးပြည်တွင်းသတင်းလွှာတွေကိုနားဆင်ကြပါမယ်။ 30 ခုစစ်စင်ရဲ့အောင်မြင်မှုမျိုးအညာဒေသမှာလည်းရလာနိုင်တယ်ဆိုတဲ့သတင်းလွှာကိုတင်ဆက်ပေးကြပါမယ်။အော်တိုဝါလာ29ရက်နေ့ကစပြီးရှမ်းမြောက်ဒေသမှာမြောက်ပိုင်းညီနောင်သုံးဖွဲ့ဖြစ်တဲ့ကိုကန့်တပ်ဖွဲ့ MNDA တောင်းတပ်ဖွဲ့ TNLAန ရခိုင်တတော်အေရုပူပေါင်းပြီးစတင်ခဲ့တယ်။တဆယ်နှစ်ခွန်စစ်စင်ရဲ့နောက်ဆက်တွဲအနေနဲ့အညာဒေသမှာလည်းတော်လိုင်းအင်အားစုတွေကစခန်းသိမ်းတိုက်ပွဲတွေမြို့သိမ်းတိုက်ပွဲတွေပေါ်ဆောင်နေပြီးတဆယ်နှစ်ခွန်စစ်စင်လိုပဲကြီးမားတဲ့အောင်မြင်မှုတွေရလာနိုင်တယ်လို့မကွေးတိုင်းခံကောမြို့နယ်ခြေဆိုင်ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တအူ ABSDF ပြန်က
အော်တိုဘာလ28ရက်နေ့ကစပြီးရှမ်းမြောက်ဒေသမှာအမြောက်ပိုင်းညီနောင်သုံးဘွယ်ဖြစ်တဲ့ကိုကန်တအောင်းနဲ့ရခိုင်တပ်တော်တို့ပူးပေါင်းပြီးစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်ဆစ်စင်ရဲ့အောင်မြင်မှုတွေဟာတနင်္ဂနွေမှာရှိတဲ့တော်လိုင်းအင်အားစုတွေကိုစိတ်တက်တက်ကြွစေခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ကတော့တော်လေးအထိနာစေခဲ့ပါတယ်တစ်တုံညာနှစ်ခွန်ဆစ်စင်ရဲ့နောက်ဆက်တွဲအနေန
ကျန်ကုန်မျိုးနယ်အခြေစိုက်ဗမာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကော်လမ်3ကတာဝန်ခံရဲဘော်ပြပြကြော်ကပြောပါတယ်အဲဒီလိုပဲအခုလည်းအညာဘက်မှာလည်းစခန်းနေစခန်းနေအချို့ကိုတင်းထားနိုင်တဲ့လက်နက်တွေတင်းထားနိုင်တဲ့တချို့ရန်သူကဆိုရင်ဗျာရန်တော်ကဆိုခက်ခက်ခက်တိုက်နေရတဲ့ဒါပေမဲ့အခုလက်ရှိအချိန်ကျတော့သူတို့တွေလက်နက်ချအများခံလာပြီပဲသူတို့များနေတယ်ဘယ်လိုနောက်စ
ဖုကန်နိုင်မှုဆွမ်းအားတွေမရှိတော့ဘူးဆိုတာပြနေတယ်လက်ရှိအချိန်မှာလည်းအညာဒေသတွေဖြစ်တဲ့စကိုင်းတိုင်းနဲ့မကွေးတိုင်းတွေမှာမြို့သိမ်းတိုက်ပွဲတွေစခန်းသိမ်းတိုက်ပွဲတွေပေါ်ဆောင်နေပါတယ်ကချင်လွတ်မြောက်ရေးတပ်မတော်ကိုင်အေနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ပီဒီအက်ပူးပေါင်းအဖွဲ့တွေကကောလင်းမြို့နယ်ပင်လယ်ဘူးမြို့တွေကိုသိမ်းပိုက်ထားနိုင်နေပြီဖြစ်ပါတယ် နောက်ထပ်မျိုးတွေကိုထပ်မံသိမ်းယူပြီးအောင်မြင်မှုရရှိနိုင်ဖို့အတွက်ဆိုရင်အညာဒေသမှာရှိတဲ့တော်လိုင်းအင်အားစုတွေအနေနဲ့ပိုပြီးစီးလုံးညီညွတ်မှုရှိဖို့လိုအပ်ပြီးအစစ်အမိတ်ပေးကွက်ကဲမှုချိန်းအော့ဖ်ကွန်မန်းတစ်ခုကိုလည်းတည်ဆောက်ထားဖို့လိုအပ်တယ်လို့ဆိုပါတယ်။ဒါဖြင့်လုံလောက်တဲ့လက်နက်ခဲယံရိတ်ခါထောက်ပံ့နိုင်ဖို့လိုအပ်ပြီးဘျူအာမြောက်တဲ့တိုက်ပွဲတွေပေါ်ဆောင်နိ
Luamebono. The man said Lanaka and Luame, Dudia the Chet, Silomu are Luamebono. Oh, General Ku, the Nadi Tarima, so in General Queniari, the Kushie, Aluke, Jin, Ivono, Tamuri, Queriani, Ashia, Marua, Jinni, Alumuri, Queriani, Mesa. Look at it, DJ Martin or Bonian do Diamali. And at all, the Bonian do Diamas, the Drajamu, the Dudia Chagot, no, Siloma, Melubioraga, Dudia the Chagot, Yotina, Alabo, no, Bonian do Diamas, the Drajano, Chinjimu, the look at any Quenim, as I hope in general, look at so in it, look at the Malika, Peniama, Paluta, when you be, you are the Kuba, Kuna, you know, was the group, you are the Mune, Sisi, long, long, and I could look at the Bono, Tika, Maymebo, Ali, Naku, Shia, he's so in general, second thing when you matter all, you go to Yami Mazo, Amushi Bible. တက်တုံညာနှစ်ကိုဆက်စင်ရဲ့အတူတော်လိုင်းရဲ့အရွေးတစ်ခုကိုမြန်မြန်ဆန်ဆန်ပေါ်ဆောင်နိုင်မှုအတွက်ဆိုရင်နိုင်ငံရေးဦးဆောင်ခန်းကဏ္ဍမှာပါဝင်နေတဲ့မြို့သားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနအနေနဲ့လာရောက်ကန်တည်ရင်မဟုတ်တဲ့အခြားတော်လိုင်းအင်အားစုတွေနဲ့အခြေစံမိမိပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့တော်လိုင်းအင်အားစုတွေကပြောဆိုထားပါတယ်။လောက်ကင်ဒေတာအုပ်ချုပ်ရေးဖွဲ့ရဲ့အစီအစဉ်နဲ့လောက်ကင်ခွင့်မရှိဘဲစောက်လုပ်ထားတာဖြစ်ပြီးတစ်ဖက်နိုင်ငံကလာရောက်ရင်းနှီးမြှုပ်နှံထားတဲ့ဟိုတယ်တွေဖြစ်ကြောင်းစစ်ကောင်းဆောင်ကပြောပါတယ်။ 2018ခုနှစ်အတွင်းလောက်ကင်ဒေတာမှာအွန်လိုင်းငွေကြေးလိမ်လည်မှုတွေများပြားလာခဲ့ပြီးစောင့်ရွက်နေသူတွေဟာတစ်ဖက်နိုင်ငံသားတွေပိုင်ဆိုင်တဲ့ဟိုတယ်လုပ်ငန်းတွေမှာဖြစ်တာကိုစစ်စစ်တွေ့ရှိခဲ့တယ်လို့လည်းသူကဆိုပါတယ်။အများစုကနှစ်ထောင်16ခုနှစ်နောက်ပိုင်းမှာတည်ဆောက်ခဲ့ပြီးအစ်မြင့်စနစ်ထက်စသုံးတဲ့အစာအုပ်တွေကိုပင်တနည်းအတွင်းအပီးတည်ဆောက်ခဲ့တာကိုတွေ့ရှိရကြောင်းစစ်ကောင
ုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်တရုတ်နဲ့မြန်မာတို့ရဲ့ဆက်ဆံရေးကိုထိခိုက်စေနိုင်တယ်လို့လည်းမင်းအောင်နိုင်ကဆိုပါတယ်။လက်ရှိတိုက်ပွဲတွေဖြစ်ပွားနေတဲ့ area မှာနယ်စပ်ဒေသဖြစ်တဲ့အတွက်၎င်းတို့စစ်တပ်အနေနဲ့စစ်စင်ရေးဆောင်ရွက်ရာမှာအထူးပင်ကန့်သက်ထိန်းသိမ်းဆောင်ရွက်ခဲ့ပေမယ့်လက်ရှိဖြစ်စဉ်မှာမိမိတို့နိုင်ငံကကြီးစံများတရုတ်နိုင်ငံအတွင်းကြားရောက်တယ်လို့ပြောဆိုမှုတွေကြောင့်နှစ်ဖက်တာဝန်ရှိသူတွေကဖြည့်ရှင်းဆောင်ရွက်နေတယ်လို့လည်း၎င်းကဆိုထားပါဗျ။အခုတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရမှာပဲဖြစ်ပါတယ်ရှင်။
ဒီနေ့သတင်းသုံးသပ်ချက်အနေနဲ့စစ်ကောင်စီရဲ့သွေးခွဲစကားတွေအရာထင်းနေလားဆိုတဲ့ခေါင်းစဉ်နဲ့သုံးသပ်ပေးမှာဖြစ်ပါတယ်။မြောက်ပိုင်းမှာမိညီနောင်သုံးပေါ်စတင်လိုက်တဲ့တဆယ်၂၀ကွန်ဆစ်စီကြီးအောင်မြင်မှုရရှိပြီးစက်သုံးရက်အကြာမှာစစ်ကောင်စီရဲ့တက်စကန်ကြီးငယ်၁၅၀ကျော်ကိုသိမ်းပိုက်နိုင်ခဲ့တဲ့ပြင်စစ်ကောင်စီရဲ့စစ်လက်နက်ခဲယဉ်ပစ္စည်းအများအပြားကိုလည်းသိမ
အချိန်မှာစစ်ကောင်စီဘက်ကတော့ရသလောက်တွေးခွဲစကားတွေပြောနေပါတယ်။နိုဝင်ဘာလ9ရက်နေ့ကစစ်ကောင်စီခေါင်းဆောင်ဟာနေပြည်တော်မှာသမ္မတဦးမြင့်စွေအပါအဝင်စစ်တပ်ပိုင်းဆိုင်ရာထိပ်ပိုင်းခေါင်းဆောင်တွေကိုခေါ်ယူပြီးကာလုံစည်းဝေးကျင်းပစဉ်ကမြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့အနေနဲ့သူတို့လိုချင်တဲ့ဒေသကိုသာတိုက်နေတာဆိုတဲ့စကားကိုပြောခဲ့ပါတယ်။ဆိုလိုတာကမြောက်ပိုင်းမဟာမိတ်၃ဖွဲ့ကသူတို့လိုချင်တာရဖို့တိုက်နေတာရွေးဥတော်လိုင်းနဲ့မဆိုင်ဘူး။ဒါကိုအခွင့်ကောင်းယူပြီးတော့စကိုင်းတိုင်းမှာ PDF တွေကပွဲလန်တုံးဖျားခင်းနေတဲ့အနေနဲ့ထားတိုက်တာဆိုတဲ့သဘောဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီဟာတိုင်းရင်းသားတွေနဲ့ PDF, NUG တွေကိုလူဦးတော်လိုင်းတစ်လျှောက်လုံးတွေးခွဲလာကြတာအခုလဲဆက်ပြီးမြောက်ပိုင်းမှာမိညီနောင်၃ပုံနဲ့ PDF တွေကိုတွေးခွဲဖို့စူးစမ်းပြန်ပါလေစီကောင်စီဟာတိုင်းရင်းသားပြည်သူတွေညှဉ်းညွမှုမရှိမှတိုက်လို့နိုင်မယ်ဆိုတာသိထားပြီးဖြစ်တဲ့အတွက်သူ့အလုပ်ဖြစ်တဲ့တွေးခွဲတဲ့အလုပ်ကိုလုပ်နေတာမဆန်းပါဘူးမြောက်ပိုင်းမှာမိညီနောင်၃ဖွဲ့အနေနဲ့10-29စစ်စီစတင်တဲ့အချိန်မှာပြည်သူတွေကအားပေးပေမဲ့လည်းတချို့ကလူဦးတော်လိုင်းရဲ့အစိတ်အပိုင်းဖြစ်မရှိမင်ကြပါဘူးအထူးသဖြင့်စီရေးအကဲခတ်တွေကျွမ်းကျင်ပညာရှင်တွေကိုယ်တိုင်တော့ရွေးဥတော်လိုင်းရဲ့အစိတ်အပိုင်းဖြစ်နိုင်မလားဆိုတဲ့မေးခွန်းကိုထိန်းသိမ်းဖြေကြတာမြင်တွေ့ရပါတယ်။မြောက်ပိုင်းမှာမိညီနောင်၃ဘွဲ့ရဲ့10-29စစ်စင်ရွက်ချက်ထဲမှာအဓိကအချက်တစ်ခုဖြစ်ပါဝင်တဲ့စစ်ကောင်စီအမြင့်ပြည့်ရေးဆိုတာကိုမရှင်းလင်းမယုံကြည်သတင်းသုံးသပ်ချက်အပြီးမှာတော့အမျိုးသမီးလားစင်သုံးအကြောင်းပြောပြထားတဲ့ကျမ်းမာတူတာလူမှုဘဝအစီအစဉ်ကိုနားဆင်ရမှာပဲဖြစ်ပါတယ်ရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမ်းမာတူတာလူမှုဘဝအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်
အခုတပည့်ရဲ့အစီအစဉ်မှာတော့အမျိုးသမီးတွေရဲ့ဇာတ်မိုင်းနဲ့ပတ်သက်တဲ့အမျိုးသမီးလားစင်တုံးပစ္စည်းတွေကိုဘယ်လိုမျိုးစနစ်တကျသုံးသင့်လဲဆိုတဲ့အကြောင်းအရာတွေကိုစနစ်တကျဆက်သွားမှာဖြစ်ပါတယ်ဒီအစီအစဉ်မှာပါဝင်ဆွေးနွေးဖို့အတွက်ဒေါက်တာဖြူတီဟာကိုလည်းမိုးရိုနယ်ဒူဖြစ်ခေါ်ထားပါတယ်ရှင်ဆရာကြီးမင်္ဂလာပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာအခုကကြတော့ဗောန
ပေါ့နော်သမတလာပြီဆိုတဲ့အခါမှာအသုံးပြုကြတဲ့ပစ္စည်းတွေပေါ့နော်အများသောအဖြစ်အများဆုံးကျွန်တော်မြန်မာနိုင်ငံမှာအသုံးပြုတာကတော့ menstrual pad ပေါ့နော်ဒီ condom လို့ခေါ်တဲ့အရာပေါ့နော်ဒါတော့သုံးနေတာနောက်ပိုင်းမှာတော့menstrual cap တို့နောက်ပြီးတော့ tampon တို့ဒီလိုပစ္စည်းတွေလည်းသုံးလာကြတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကသူ့ရဲ့အချိန်နဲ့သူ လေးပြီးဘူးလိုအပ်တယ်ပေါ့နော်အဲ့တော့6နာရီကြာတစ်ခါလောက်เนาะပမာဏများရယ်လေးနာရီတစ်ခါလောက်เนาะဆိုတော့ဒါမျိုးလေးပြီးဘူးလိုအပ်တယ်ဆိုတော့အဲ့တော့အဲ့လိုမျိုးလေးပြီးဘူးဟိုမလုတ်ဖြစ်ဘူးပေါ့နော်ဒါမျိုးမသုံးဖြစ်ဘူးဒေသမလဲမလဲဖြစ်ဘူးဆိုလို့ရှိရင်တော့ကျန်းမာရေးပြဿနာလေးရှိလာတတ်တယ်ပေါ့နော်အဲ့တော့ဖြစ်များတာကတော့ ဟုတ်ကဲ့ပါဆရာအခုမို့လို့ဆရာတို့ပြောသွားသလိုပဲပေါ့နော်ဒီပက်လို့တန်ပေါ်တို့ကပ်တို့အဲဆွဆွလို့လည်းဥပစာလေးတွေကိုဒါတုံးနေနေရာမျိုးတွေမှာဆိုလို့ရှင်လေပေါ့နော်အဲ့လိုမျိုးအမျိုးအစားတစ်ခုချင်းစီအလိုက်ရဲ့အားသာချက်အားနည်းချက်လေးလည်းဆရာတစ်ချက်လောက်ပြောပြပေးပါအောင်ရှင်ဟုတ် ပထမဆုံးပြောချင်တာကတော့ဒီလစဉ်သုံးပစ္စည်းပေါ့နော်ဒီကွန်ဒုတ်ပေါ့ပက်ပေါ့မင်စထရယ်ပက်ပေါ့ဒါကတော့အသုံးများဆုံးဆိုတော့သူရဲ့အာသာချက်ကတော့သူကအသုံးများတယ်လူတွေသုံးကြတဲ့ခါကျမျိုးသမီးအနေနဲ့သုံးရတာတက်တောက်တက်တာရှိတယ်ပေါ့နော်မသူလည်းသုံးတယ်ကိုယ်လည်းသုံးတယ်ပေါ့နော်ပြီးတော့မိမကိုယ်ပဲအပြင်မှာသူကကာထားတာဖြစ်တဲ့အတွက်သုံးရတာအဆင်ပြေတယ်ပေါ့လीနော်ဆိုတော့ဟိုပြဿနာ
ဒီတိုင်းနေရသွေးတွေကိုသူကဆုပ်ယူပေးလိုက်တယ်ပေါ့နော်အဲ့တော့အပြင်မှာမိမကိုအပြင်မှာကတ်ထားရတာမဟုတ်တဲ့အတွက်တချို့မျိုးသမီးတွေကတော့နောက်ပိုင်းမှာဟိုဘာဘာပေါင်းချင်ရှူတောင်းကနေကြည့်မယ်ဆိုရင်ကျတော့သူကတော့တုံးရတာသူတို့အမေလဲတုံးတယ်အဖော်လဲတုံးတယ်အမလဲတုံးတယ်သူတို့လဲတုံးရတာအစ်စင်တီပေါ့နော်အဲ့သူရဲ့အားနေချက်ကတော့သူကဟိုဘာဖြစ်တာပေါ့နော်ဒီဟိုမကြမ်းမကြလေးပေးရတာပေါ့နော်
ဒါတော့သူတို့ရဲ့အတွေ့အကြုံပေါ့လေနော်ဆိုတော့သူကတော့ခုနဟိုဟာလောက်ရတာချင်းတူပဲတစ်ခါသုံးလည်းဖြစ်တယ်အာခဏခဏပြင်နေသုံးလို့မရဘူးအဲ့တော့တဘာဝပုံဝင်ချင်လဲဆိုစင်တီပေါ့နော်နောက်ပြီးတော့သူကလဲပေးရတာချင်းလည်းတူတယ်နောက်အထာကြာထားတာကြာပေါ့ဟင်ခုနကျွန်တော်ပြောသလိုပုံဝင်သွားတာမျိုးတွေလည်းသူကဖြစ်တတ်တယ်ပေါ့နော်ဒါတော့တန်ပေါ့ပေါ့သူတို့ ਨੇ တော်တော်လေးထူးခြား꿰ထွက်နေတာကတော့ master cap လို့ပြောလို့ရတယ်သူကလည်းအထဲလေးကိုထည့်ရတာပဲအဲဒါမဲ့သူကကြာပို့ပြီးတော့အထားခံ12နာရီလောက်ဒီအထားခံဆိုရဲအဲသဘောတရားပို့ဖြစ်တယ်နောက်ပြီးတော့သူကပြန်ပြန်သုံးလို့ရတယ်တစ်ခါသုံးပုံစံဖြစ်တယ်ပေါ့နော်တော့စကားသုံးမဟုတ်ဘူးပြန်ပြန်သုံးလို့ရင်းနှီးနဲ့ပြန်ပြုတ်ဒေသထားပေါ့နော်ဆိုတော့အဲ့တော့ပို့ပြီးတော့မှအခုဒီဘက်နောက်ပိုင်းမိန်းကလေးတွေကတော့ပို့ပြီးတော့သဘောကျလာချတယ်ပေါ့နော်သဘောပေါ်မှာကျတဲ့အခါပဲပြန်ဖြစ်တယ်အရင်လည်းသုံးရတာစစ်ကြည့်တယ်ပေါ့နော်အဲ့တော့တချို့ကကြာတော့အထဲထည့်ရတဲ့ PC တွေကြာတော့သူတို့သဘောမကျချဘူးဒါဒီလိုမျိုးသမီးတွေလည်းရှိသေးတယ်အဲ့မှာမှတန်ပွန်ထက်ဆိုင် menstrual cap ကတော့တော့ချိန်ပူကြီးတယ်လို့ဖြစ်တာပေါ့နော်အခွက်ကြီးကိုထည့်ရတာဆိုတော့နော်အဲ့တချို့မျိုးသမီးတွေကြာတော့သူကအခုမှအပြိုဖြစ်တဲ့မိန်းကလေးတွေလေးဆက်ဆံမှုလုံးဝမရှိသေးတဲ့သူတွေဆိုရင်ကြာတော့ထည့်ရတာနည်းနည်းလေးခက်တယ်နားတယ်ဒီလိုတွေလည်းရှိတာပေါ့လေနော်အဲ့ဒါမှလည်းသူကအပြိုတွေလည်းသုံးမယ်ဆိုရင်အဲသုံးလို့ရတယ်ဘာမှပြဿနာကြီးကြီးမားမားမရှိဘူးပေါ့နော်အဓိကတော့သူက instructions တွေပါတယ်ပစ္စည်းတွေလည်းပြင်ပါပေါ့နော်အဲ့ဒါလေးတွေကိုကတေချာလေးဖတ်ပြီးတော့ထည့်မယ်ဆိုရင်တော့ပို့ပြီးတော့မှကောင်းတယ်အဲနောက်ဆုံးတစ်ခုပြောချင်တာကတော့ဒီအရာလေးကိုတစ်ခုတည်းသုံးရမယ်လို့မဟုတ်ဘူးပေါ့ဒီတစ်ခုတည်းသုံးရမယ်လို့မဟုတ်ဘူးသူကဟိုနောက်မျိုးသုံးမျိုးပွဲသုံးလိုက်ရကိုမကကို menstrual cap သုံးကျင်တယ်ဒါပေမဲ့သိစိတ်မချသေးဘူးတန်ပွန်သုံးတယ်ဒါပေမဲ့ပြုတ်ကတော့ဘာမှလားဘာမှလားကိုစိတ်ကူတယ်ပေါ့စိတ်ထဲမှာမတော့မတန်ပြည့်တယ်ဆို menstrual pad နဲ့သုံးထားလဲရသေးတယ်ပေါ့နော်အပြင်မှာလဲလဆင်သုံးကွန်းတုတ်ကိုခံထားမနေ့လေးစိတ်ထဲမှာအဆင်ပြေလာပြီသုံးရတာအဆင်ပြေလာပြီဆိုမှ bag ကိုဖြုတ်လိုက်ပြီးတော့ tampon တော့လဲ menstrual cap နဲ့သုံးမယ်ဆိုတဲ့အဆင်ပြေ menstrual cap ဆိုရင်သူကရေကူးလို့တော့ရတယ်လို့ပြောပြရပြောကြတယ်ပေါ့နော်တော့တကြံနေပါလေဆိုတဲ့အဆင်ပြေတယ်ပေါ့လေနော်ဆိုတော့အဲ့တော့သူကဒီဘက်ကမိန်းကလေးရပို့ပြီးတော့မှအဲသဘောကျလာကြတဲ့ပစ္စည်းလို့ပြောလို့ရတယ်ပေါ့လေနော်အဲ့တော့အဓိကတော့သူကောင်းစိုးဒီတော့ရှိကြတယ်အဲ့တော့ကိုယ်နဲ့ကိုင်ကြီးရဲ့အဲညီကိုရွှေလို့ရပါတယ်ပေါ့နော်အဲနောက်ဆုံးတစ်ခုကတော့ခုနကကျွန်တော်ပြောကြတဲ့ဒီအဝတ်စားပေါ့နော်အဝတ်စားကတော့မန်ဒီလဆင်သုံးပစ္စည်းတောင်ဂွန်ဒုတ်တောင်လွယ်လွယ်ကူကူမဝေလို့မရနိုင်တဲ့နေရာလေသူတွေကလို့ဆက်ချောင်းစခန်းနေမှာဆိုလို့ရှိရင်တော့သမိန်လိုအဝတ်မျိုးသုံးကြတာပေါ့နော်အဲ့ဒါကလည်းဟိုသုံးမယ်ဆိုလည်းသုံးလို့တော့ဖြစ်တယ်ဒါပေမဲ့လည်းအတိအသေးချာချာတော့ဟိုရင်းနှီးနဲ့ဟိုကျွန်တော်တို့ short pop စေချောပြီးမှတေချာပိုးတန့်စင်လုပ်နိုင်လို့ဆိုတော့ပို့ပြီးတော့ကောင်းပါဟုတ်ကဲ့ပါဆရာနောက်ဆုံးမိကုန်းတစ်ခါကြတော့ဗောနော်ဒီရာသီဆဝန်းကိုတန့်ရှင်းကျမ်းမာစွာဖျက်ချော်နိုင်မယ့်နည်းလမ်းတွေရှိတယ်ဆိုလို့ရှင်နေမျှဝေပြီးပါအောင်ဆရာအဓိကတော့ဒီရာသီဆဝန်းနဲ့ပတ်သက်လို့ရှင်မျိုးဒီအဓိကတော့မျိုးသမီးတွေနေတဲ့ကဟောဗောနော်ဒီဓာတ်ရီကကျွန်တော်တို့ဒီမြန်မာနိုင်ငံမှာကဘယ်လိုပြောမလဲနော်ဒီရှုပ်ဝတ်တဲ့ကိစ္စအရင်တခုလို့ဖြစ်နေသေးပဲပေါ့နော်မိန်းကလေးဆိုတော့ဒါနဲ့ပတ်သက်ရင်အဲမမေးရဲ့မမြန်းရဲ့နော်အဲကြောက်တယ်ရှက်တယ်အထူးသဖြင့်ကြေးလက်ဒေတာတွေဆိုပို့ဆိုတာပေါ့နော်အဲဆိုတော့မိန်းကလေးကိုယ်တိုင်ကလည်းဒါကိုလေ့လာရအောင်မှန်းမသိဘူးပေါ့နော်မသိတော့တကယ်တော့ခန္ဓာကိုယ်ရဲ့သဘာဝဖြစ်စဉ်ပုံမှန်ဒူးဆန်းတဲ့ကိစ္စမဟုတ်ယုံညာတဲ့ကိစ္စလည်းမဟုတ်ဘူးဒါပေမဲ့ရှက်ကြရပေါ့နော်ရှက်ကြတဲ့ခါကျတော့ဒါကြီးက mix တခုလို့ပဲဟိုလွဲမတဲ့အယူအဆတွေဆိုလည်းကုလေးတပုံတပင်ပဲနော်ဒါသွေးပုတ်တွေစင်နာတို့အာယုံညာတဲ့ကိစ္စရောနော်အာရေမချိုးအောင်ဘာမှမချိုးအောင်ဒီလိုဟာတွေကရှိနေချာဆဲပဲဆိုတော့ကျွန်တော်ကတော့နံပါတ်1ပါစပြောချင်လဲဆိုတော့ဒါနဲ့ပတ်သက်တဲ့မှန်ကန်တဲ့ကျန်းမာရေးပူတူတာတွေကိုလေ့လာစီချင်တယ်ဒါအသိအရေးကြီးတယ်ပေါ့နော်အဲအဲ့ဒါကိုလေ့လာစီချင်တယ်နောက်တစ်ခါကိုယ့်ရဲ့ဓမ္မတာစပွန်အကြောင်းကိုသိရမယ်မိန်းကလေးတယောက်ကမနေ့ကတခါရာနေလာတယ်တခါလိုက်မနေ့ကကြာတယ်ဒါကိုသိရမယ်သိတော့မှနည်းနည်းလေးဒီဟာနဲ့တွေးဖြီးပြီးဆိုမှကို့မှာဘာပြဿနာများရှိနေလဲဆိုတော့ကိုစဉ်းစားမိပါနော်တချို့ကျတော့အဲ့လိုတော့မသိဘူးနဲ့၃လလောက်နေပြီးမပေါ်ရာကြာနေပြီးတော့ဘာလို့ဒါမျိုးတွေရှိရနော်အဲတချို့ကျတော့လည်းမနေ့ကကို့ကိုတခါလာမှမသိတော့ခုချိုးတင်ပြင်ဆင်လို့မရဘူးကို့မှာခီးသွားမယ်စာမွေးရှိတယ်ကို့ဓမ္မတာလာတဲ့ရက်ကပင်နေအဲ့တော့စာမွေးဖြေမဲ့ရက်နဲ့ဓမ္မတာလာတဲ့ရက်နဲ့ကိုက်နေကွတ်တီဖြစ်နေရဆိုတော့ငါရက်ရွှေ့မလားနော်အဲ့တော့အလုံးအင်တာဗျူးရှိရတော့အလုံးအင်တာဗျူးကိုနောက်ရက်ချိန်မလားဒါမျိုးကိုစဉ်းစားလို့ရတယ်ဆိုတော့ကိုပဲလေးလာမယ်တော့မသိရဲ့အခါကျရင်ဒါမျိုးတွေလည်းကိုလုံးလို့မရဘူးပေါ့နော်ဆိုတော့ကိုယ့်ရဲ့ယာတိစုံဝန်းကိုသိရမယ်နော်နံပါတ်၁ဘူးတုဒ္ဒရှာပါနံပါတ်၂ကိုယ့်ရဲ့ယာတိစုံဝန်းကိုကိုကသိအောင်ကြိုးစားပါနော်ဒါဆိုရင်လည်းတော်တော်အဆင်ပြေပြီနော်အဲ့တော့ lifestyle အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့နံပါတ်၁ကခုနကျွန်တော်ပြောခဲ့တဲ့ဓမ္မတာယာတိသွေးထိမ့်သိမ့်တဲ့ပုံစံအရေးကြီးတယ်ပေါ့နော် menstrual pad သုံးမယ်ဆိုတဲ့တရားစနစ်တရားသုံးတဲ့ရမယ်အဲ menstrual cap ဆိုလဲ cap tampon ဆိုလဲ tampon ဒါတွေရဲ့ပွဲပြားခြားနားမှုကိုသိရမယ်ကိုနဲ့ဘာအကင်ကြီးတလဲဆိုတော့ကိုသုံးကြည့်ဖို့တွေ့တယ်ပေါ့နော်ဒါအရေးကြီးတယ်နောက်တစ်ခုက active lifestyle တော်တော်လည်းတော်တော်လာလာလို့ရှာရှာနေပါနော်အဲကိုက်ခဲတယ်အစိတ်တွေညစ်တယ်ဆိုတော့အဲ့ရတဲ့ခွေရင်းပူဆိုးတယ်နော်တော်တော်လည်းတော်တော်ရှာရှာနေရင်နည်းနည်းစိတ်ကလေးကပူပြီးတော့လန်းဆန်းလာတယ်ပေါ့နော်အတူတူ nutrition နော်အဟာစာအဟာရပြည့်ပြည့်ဝါစားပါနော်အဲ့တော့ရှောင်ရမယ့်ဟာလေးတွေရှိပါတယ်မကော်ဖီတို့လက်ဖက်ရည်တို့ဒီလို caffeine ပါတဲ့ဟာတွေရှောင်ပေါ့အရန်ဆက်တဲ့ဟာတွေရှောင်ပေါ့နော်အရန်ဟို
ဟိုဘာပေါ့ငန်လေးဟာရှောင်ပေါ့ဒါလေးရောရှိတယ်ဒါပေမဲ့ပုံမှန်အဖြစ်တော့အပေးမစားရဘူးလို့အသားမစားရဘူးဆိုတာမရှိဘူးစာအာဟာရပြည့်ပြည့်ပေါ့အစားလို့ရတယ်နောက်သူ့ရည်ရဲ့ဆုံးရှုံးနေတဲ့အခါဆိုတော့ပို့ပြီးတော့တော့မှအစာအာဟာရပြည့်ပေါ့လို့အတွက်တည်ပေါ့နော်နောက်ဆုံးတစ်ခုတော့ hygiene ဖြစ်ပါတယ်နော်အဲ့တော့တန်းတန်းချင်းချင်းနေမယ်တသက်ရဲ့နေမယ်ဖီလင်းပြင်ဆင်နောက်ကောင်းရှုံရွေးချိုးအကုန်လုပ်လို့ရတယ်ဒါဆိုရင်လည်းပို့ပြီးတော့စိတ်ကနေလို့ထိုင်လို့ကောင်းတယ်နော်ဒီနီးလန်းလေးတွေရောဓမ္မတာကစပွန်ဓမ္မတာဒါတွေအချိန်မှာငယ်ကလေးတွေနေနေတာလိုက်နာကျန်တုံးတဲ့နေချက်ကလေးတွေလို့ကျွန်တော်နေမယ်ထင်ပါတယ်ဟုတ်ကဲ့ပါအခုလိုအကြံပေးရတာလည်းကျေးဇူးများကြီးတင်ပါတယ်နော်ဆရာ
ဒီနေ့အမျိုးသမီးလေးတွေကဒီယာဒီဆုံးပေါ်မှာဘယ်လိုမျိုးတန့်ရှင်းကျမ်းမာစွာနဲ့ဖြတ်ကျော်လို့ရမလဲဆိုတဲ့နည်းလမ်းလေးတွေကိုဆရာအကြံပေးတော့တာပဲဖြစ်ပါတယ်။ကြီးကြီးအပိတ်ကကြိုက်ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ ကျွန်တော်တို့မြစည်းမရေဒီယိုကနေထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မာတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့မြစည်းမရေဒီယို Soundmash ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေဗျာ။မြစည်းမရေဒီယိုရဲ့ဒီကနေ့မနေ့အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစစ်အာဏာရှင်ဘေးကနေကင်းဝေးပြီး ကိုစိတ်နှစ်ပါးကျန်းမာချမ်းသာပါစေလို့မြစည်းမရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူယက်တီနေတဲ့မြစည်းမရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြကြသူတွေအားလုံးကျန်းမာကြပါစေခင်ဗျာ။